နေပြီးတော့မှာမြို့တော်ခမ်းမမန္တပ်အပါဝင်မန္တပ်ပေါင်း69ခုရှိပြီးအဲ့ဒီမန္တပ်တွေအတွက်ရဲတပ်ဖွဲ့အင်အား1900ရာလောက်အသုံးပြုထားတယ်လို့သိရပါတယ်။လုံညုံကြီးကိုတကြံအကျိုးကာလတကြံကာလလုံညုံကြီးဆိုပြီးနှစ်ပိုင်းခွဲလှုပ်ဆောင်နေတယ်လို့နေပြီးတော့တိုင်းရဲတပ်ဖွဲ့မှရဲမှူးကြီးဇော်ခင်အောင်ကပြောပါတယ်။အကျိုးကာလလုံညုံကြီးမှာကျွန်တော်ဒီနေမြေလုံညုံကြီးနဲ့ပတ်သက်ပြီးကျူတဲ့က
ံစီးဝါတွေဒါတွေကျွန်တော်တို့ဟိုရှာဖွေစစ်ဆေးတာတွေပညာပေးလုပ်တယ်ဒါတွေကျွန်တော်တို့တောက်လျှောက်ဆောင်ရွက်နေတယ်ဒါကတော့တချမ်းမတိုင်ခင်ကျွန်တော်တို့ကတစ်လလို့လောက်ပဲကျွန်တော်ဆောင်ရွက်တာပဲနောက်တော့ကျွန်တော်တို့ဒီတချမ်းပွဲတော်လုံးကြီးနဲ့ပတ်သက်ပြီးတော့မှပြန်ပွဲတော်တွေမှာကျွန်တော်နေရာလုံးကြီးတွေပေါ့နော်နေရာလုံးကြီးလုပ်တာလေနောက်တကလမ်းကြောင်းလုံးကြီးတွေလုပ်တာလေနောက်တကလှည့်လည်သွားလာမယ့်နေရာတွေရဲ့လုံးကြီးတွေလုပ်တာလေနောက်တကကျွန်တော်တို့ကအရေးပေါ်လုံးကြီးနောက်တကကျွန်တော်တို့ကဒီဝါနဲ့ပတ်သက်ပြီးတော့မှမိမိကာကွယ်ကျူးလင်ကာကွယ်ရေးဆိုလို့မှအဲ့လိုအပိုင်းလေးကျွန်တော်တို့ဆောင်ရတာဒါအပြင်စိတ်ကြွဈေးတွေလိန်စိတ်ကြွဈေးတွေတတိထားကြဖို့ကိုလည်းရဲမှုကြီးဇော်ခင်အောင်ကပြောပါတယ်ကျွန်တော်တို့လက်ရှိဒီနေပြည်တော်တခုလုံးပေါ့နော်နေပြည်တော်တခုလုံးစုစုပေါင်းအင်အားခံမန်းပေါ့နော်ခံမန်း1500လောက်ကျွန်တော်လုပ်ထားပါတယ်အဓိကတော့ပြည်သူတွေပြောချင်တာတော့ဟိုအပျော်မကျူးဘူးနဲ့မင်းကလေးနဲ့ပတ်သက်လို့ရှင်လေအထူးသဖြင့်တတိထားဖို့ကတော့ဒီစိတ်ကြွကျူတစီရီနောက်တခါကျွန်တော်တို့ကာမလိန်စိတ်ကာမဘယ်သူမှမယူဘူးเนาะဒါလေးတွေကျွန်တော်တတိထားစီချင်ပါတယ်ယူသဖြင့်အမျိုးသမီးငယ်တွေပို့ပြီးတော့မှအပြောမကျူးအောင်ကျွန်တော်နေနဲ့မြေတားခံလို့ပါတယ်နေပြီးတော့တိုင်းရဲတပ်ဖွဲ့အနေနဲ့အဲ့ဒီလိုလိန်စိတ်ကြွစိတ်တွေနဲ့ပတ်သက်ပြီးတကြံမတိုင်မီကစေးဆိုင်တွေကိုတွားရောက်စစ်ဆေးခဲ့တာတွေလည်းရှိပါတယ်နေပြီးတော့မှမန္တ18ခုနဲ့မန္တ9ခုရှိတဲ့အပြင်မိသားစုမန္တလေးတွေရှိတဲ့ပြမနာမျိုးရဲ့ကြံရင်းလုံကြုံရေးကလည်းရေးကြည့်ပါတယ်ပြမနာမျိုးမကြီးတော့ရက်ကွက်ဂျာအိမ်မူဦးစိုးမောင်ကသူ့ရက်ကွက်ကရေပတ်မန္တတွေကလုံကြုံရေးအစီအစဉ်တွေကိုအခုလိုရှင်းပြပါတယ်တို့ဘက်ကအဲ့ဒီမန္တကြီးနေရတော့ကျွန်တော်ဒီမန္တတစ်ခုတိုင်းမှာကျွန်တော်နဲ့အုပ်ချုပ်ရေးလိုင်းကကျွန်တော်ကောင်မောင့်တစ်အပေါင်း၅ဦးနဲ့ကျွန်တော်တို့ကလုံကြုံရေးဆောင်ရွက်ပေးသလိုချက်ရှင်တွေကိုလည်းကျွန်တော်၄ဦးစီချပေးထားတယ်နောက်ဒီလုံကြုံရေးအနေနဲ့နမနာရဲ့တပ်ဖွဲ့ကလည်းကျွန်တော်တို့အများကြီးကူညီပေးပါတယ်အဲဒီကူညီပေးတဲ့ချိန်မှာလည်းကောင်းပေါင်းတတူရုပ်အပါဝင်ကျွန်တော်၄ဦးနဲ့ကျွန်တော်မန္တတိုင်းမှာရှိနေပါတယ်ဗျာနေပြီးတော့တောင်ကျိုကားလမ်းပေါ်မှာရှိတဲ့နေပြီးတော့မြို့တော်ဝင်မန္တမရောက်ခင်မှာတော့ရဲတပ်ဖွဲ့ကလုံခြုံရေးကိုတူဦးချင်းစစ်ဆေးနေတာတွေလည်းရှိပါတယ်ဗကြံကာလနေ့ရက်ရောက်ပြီဖြစ်ပေမဲ့တတလောအချိန်အထိနေပြီးတော့မှခိုက်ရန်ဖြစ်ပွားမှုကြီးကြီးမားမားဖြစ်ပွားမှုမရှိသေးတာတွေ့ရပါတယ်ခင်ဗျာ